ကျွန်တော်ပေါ်ဝတ်တလန်နေတယ်ပေါ်ဝတ်တန်သွားရလာစားတောက်တယ်ပြောတယ်ပါဒီလောက်ပဲအချို့မှလည်းရည်ရွယ်ချက်လည်းမရှိဘူးဘာလို့လဲဆိုတော့ကိုယ်ကလည်းမျောလင်းချက်လည်းမရှိဘူးအိမ်မက်လည်းမရှိခဲ့ဘူးအဲ့ပဲကိုယ်လှုပ်ရှင်တယ်လှုပ်ရှင်လို့လှုပ်ခဲ့တယ် YouTube ကိုကျွန်တော်ရှာတယ်ပထမဆုံးစတဲ့ဟာကတော့ဒီ free loop လို့စတော့ရမယ်ပေါ့နော် how to start ပါညာအားလည်းရှာလိုက်တယ်ရှာပြီးတော့ဒူချက်လောက်နဲ့စဒီဟာကိုဘလို quality ကောင်းအောင်ဘလို့လုပ်အောင်လဲဒီတချင်းကိုဘာတွေဘလို့လို့လဲသူတို့လို့ဖြစ်အောင်ဘလို့လုပ်အောင်လဲအဲ့တော့ကျွန်တော်ဘာစဉ်းစားလိုက်လဲဆိုတော့ကျွန်တော်တင်တဲ့မတက်ဘူးတက်မတက်တော့ကျွန်တော်အဲ့သူတို့နိုင်ငံခြား DJ တီးထားတယ်နာမည်ကြီး DJ တီးထားတဲ့တချင်းတွေကိုခက်ခါလေးလေးနားထောင်တယ်နားထောင်တဲ့အချိန်မှာတချင်းနားထောင်လို့မဟုတ်ဘဲနဲ့သူတို့ဘယ်နေရာမှာ personal တုံးထားတယ်ဒီ kit တွေကိုဘာကြောင့်တုံးတယ်ဒီနေရာမှာဘာလို့ဒီ fade တွေဆိုထည့်တယ်ကျော်အဲ့လိုလေးလိုက်ပြီးလေးလာတယ်လေးလာပြီးသူတို့လုပ်တဲ့အတိုင်းကျွန်တော် live လုပ်ကြည့်တယ်နိုင်ငံခြား DJ ပေါ့ international ပေါ့ဘာလို့ဆိုတော့သူတို့ထုတ်လိုက်တဲ့သချင်းတွေကလောကအမှားမရှိဘူးပဲလောက quality buy ရောပဲပဲကြီးကြီးအကုန် perfect 100% အပြည့်ပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်နိုင်ဖို့ဟာတို့ဘာတွေလုပ်ရမလဲအဲ့လိုဖြစ်အောင်ငါဘယ်လိုစူးစမ်းရမလဲအဲ့လိုစိတ်ထည့်ထားတာပေါ့နော်အဲ့လိုစိတ်ထည့်ပြီးတော့သူတို့တချင်းတွေကိုထပ်ခါလေးလေးနားထောင်တယ်ပြီးရင်ကျွန်တော်နောက်ဆုံး final ပြီးထားတဲ့တချင်းတစ်ပုဒ်ကိုပြန်နားထောင်ကြည့်တဲ့အချိန်မှာရှင်လိုက်တဲ့အချိန်မှာကွာဟားချက်တွေရှိလာတယ်အဲ့ကွာဟားချက်တွေကိုလိုက်ဖြည့်တယ်လိုက်ဖြည့်ပြီးတော့မှအနည်းဆက်ဆုံးအနည်းဆက်ဆုံးနောက်ဆုံး 99% ဆိုတော့အနည်းဆက်ပြီးဆိုတော့မှကျွန်တော်ထုတ်တယ်ပေါ့မစိတ်ထဲမှာတစ်ခုတေချာမှတ်ထားတာတော့ဒီလို quality မျိုးဒီလိုတချင်းမျိုးတချင်းထုတ်ဖို့ထုတ်နိုင်ရမယ်ဘာလို့ဆိုတော့သူတို့လည်းဒီကနေစားခဲ့တာတစ်ကနေစားတာပဲကိုယ်လည်းတစ်ကနေစားတာဒါပေမဲ့အဲ့ထက်နည်းနည်းလေးပဲအချိန်ကြီးကွာသွားတာပေါ့နော်ကျွန်တော်အဓိကတွေးတော့အရင်တော့တော့ဟိုကျွန်တော်တွေးတာတမျိုးဖြစ်ဖြစ်ပါမှာဒါပေမဲ့ခုနောက်ပိုင်းတွေးတဲ့ဟာတော့ income ကတော့လောကမဟုတ်ဘူးပေါ့နော်ကျွန်တော် creation ရယ်ကျွန်တော် YouTube မှုရယ်ပြီးတော့ဒီကျွန်တော်ထုတ်လိုက်တဲ့ဒီ sound design တွေလောက်ထားတဲ့ဒီ project တစ်ခုဒီတချင်းတစ်ပုဒ်ရဲ့ quality ပေါ့အဓိကပေါ့အဲ့ quality ကလောကသူတို့ရှိရ quality နဲ့အတိုင်းအမဖြစ်နိုင်အောင်အနည်းဆက်ဆုံးဖြစ်အောင်ကျွန်တော်ထုတ်နိုင်ရမယ်အဲ့ဟာမဖြစ်မချင်းကျွန်တော်လောကမထုတ်ဘူးဘယ်လောက်ကြိုက်နေတဲ့တချင်းပဲဖြစ်ဖြစ်ကျွန်တော်ဖြတ်ပလိုက်မယ်ကျွန်တော်အဲ့ဒီချင်းဟိုဖြစ်လိုက်ပါပေါ့နော်အဲ့လိုမျိုးကျွန်တော်ရည်ရွယ်ပြီးတော့လုပ်တယ်အဓိကတော့ creation ပေါ့ကျွန်တော်စိတ်ထဲမှာကျွန်တော်စိတ်ထဲမှာဘာပေါ်နေလဲပေါ်တဲ့စိတ်တွေကိုကျွန်တော်ချပြီးတော့အဲ့လိုမျိုးလုပ်တာပါကျွန်တော်အဓိက target တော့ဒီ music တချင်းတီးတဲ့ဟာပါပဲတချင်းတီးတဲ့ဟာပေါ့ကျွန်တော်လုံးဝ focus ထားပြီးထပ်လုပ်နေဦးမှာဒီထက်ပို့ပြီးတော့လဲဟိုဘက်နိုင်ငံတွေကိုမှီနိုင်အောင်ကျွန်တော်စူးစမ်းနေဦးမှာထပ်ပြီးတော့ပါဆိုဒီဘက်မှာဒီတချင်းတွေဒီကျွန်တော်တို့ထုတ်တဲ့ music ဟိုမျိုးစားတွေကိုကြိုက်တဲ့လူကတော်တော်လေးကိုနည်းတယ်လူနည်းစုပဲရှိတယ်ဆိုတော့တေချာတစ်ခုကတော့အဲ့ဟာတစ်ခုကိုဒီဘက်ကိုရက်တီမှာမဟုတ်ဘူးဟိုဘက်ကိုပဲကျွန်တော် target ထားမှာဟိုဘက်ကိုပဲလောကတာဂတ်ထားမှာဒါပေမဲ့ဒီဘက်မှာတော့ဒီ festival တွေဖြောပြမယ်ဖြစ်တယ်အဲ့လိုမျိုးပွဲတွေဖွင့်မယ်ဖြစ်ချင်တာကတော့ဒီ international မှာပေါ့နော်တကယ်ကိုဒီတချင်းတစ်ပုဒ်ထုတ်တာအစကျွန်တော်ဒီဖြစ်နိုင်ပေါ့ကျွန်တော်တချင်းတွေကဘာတိဖောက်နိုင်ခြင်းနဲ့ထိုးပေါက်ခြင်းနဲ့ပြီးတော့နောက်ထပ်ပြီးတော့အိမ်မက်တစ်ခုကတော့ကျွန်တော်ကိုယ်တိုင်အဲ့ကဘာပတ်ပြီးလိုက်ဖြောပြခြင်းနဲ့ဒီကဘာဟို Asian Tour ပဲဖြစ်ဖြစ် Europe Tour ပဲဖြစ်ဖြစ်အကုန်လိုက်ပြီးတော့ကျွန်တော်ဖြောပြနိုင်တဲ့ level ရှိတဲ့ကျွန်တော် artist တယောက်ဖြစ်အောင်လို့ကျွန်တော်စူးစမ်းနေဦးမှာပဲအဲ့ထက်လည်းထပ်ပြီးစူးစမ်းနေဦးမှာဒီထပ်ပို့ပြီးတော့There is no you, there is only the never-ending.